ဒီချင်းဒီကာလမှာကျွန်တော်တို့တွေအားလုံးကိုစီကိုစီစိတ်ပင်ပန်လူပင်ပန်ဖြစ်နေကြတဲ့ဆိုပေမဲ့တော်လဲတောင်းတဲ့ရောက်နေသူတွေအကျဉ်းစခန်းရောက်နေသူတွေရဲ့စွလွန်မှုပင်ပန်မှုတွေကကျွန်တော်တို့ထက်အဆောင်အောင်များစွာပိုပါတယ်။ အချင်းချခံရရတဲ့တော်လိုင်းရေပေါ်တွင်တမဘကူပူပြောင်းတိုက်ပွဲဝင်နေတဲ့စီဒီအန်သမားတွေစီကိုခွန်အားမြပေးစာလည်ရေးမှုလေးတွေပေးပို့နိုင်မှုဒီအစီအစဉ်လေးကိုစတင်ခဲ့တာဖြစ်ပါတယ်။တွင်ရတွေလဝချင်းကပ်ပြီးစီကူကြသလိုမျိုးကျွန်တော်တို့တွေလည်းသကလုံးတွေစာသားတွေကတစင်အချင်းချင်းခွန်အားတွေစီကူမျှဝေကြရအောင်ပါ။ခွန်အားမြပေးစာတွေကို PVTV မြန်မာနဲ့ NUG support တင်ရဲ့လူမှုကွန်ရက်ဆောင်မြန်းနာ www.facebook.com/NUGsupportရဲ့ သူရဲ့ပလိုင်းလေးထဲမှာခွေပေါက်စလေးတကောင်ကိုထဲခေါ်လာတဲ့ပုံလေးပါဒီပုံလေးကကျမကိုအတွေးတွေပွားစေပါတယ်ကျမတို့ရဲ့ကလေးတွေဟာစစ်အာဏာရှင်ရဲ့လူမဆန်တဲ့လောက်ရက်တွေကိုမုံတီးလွန်းလို့ပြည်သူလူထုနဲ့သူတို့ကိုယ်တိုင်ခံစားနေရတဲ့ဒုက္ခတွေကိုဖယ်ရှားပစ်ချင်လွန်းလို့စစ်အာဏာရှင်ကိုအမြင့်ဖြတ်ချင်လွန်းလို့ဒေါ်ရဲဝင်လက်နက်တွေကိုင်တော်လှန်ဖို့လမ်းကိုရွေးခဲ့ကြပါမယ်သူတ
ကွန်ပျူတာကန်ရမယ့်လက်တွေကွန်ပျူတာကန်ရမယ့်လက်လေးတွေကတနက်တွေကိုင်းနေကြရတာကျမရဲ့ဒူလေးတယောက်အပါအဝင်ပါပဲဒူလေးနဲ့တကွာ PDF လေးတို့ရဲ့စစ်အာဏာရှင်စနစ်ကိုအမျက်ဖြတ်ချေမုန်းဖို့အတွက်အခြေအနေအရလက်နက်ကိုင်းနေကြရပါမယ်နူးညံ့သိမ်မွေ့နေစေစိတ်တက်ကလေးတွေကိုလေးစားဦးညွှန်စွာနဲ့ဒီစာကိုရေးလိုက်ပါတယ် အရေးတော်ပုံအောင်ရမည်စစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်တိုင်းပြည်ရဲ့ကြာရကဏ္ဍမှာပါဝင်နေကြတဲ့သူများအားလုံးကိုလေးစားလျက်ပါအားလုံးကျန်းမာရေးကူးစိုက်ကြပါနော်ရေးတော်ပုံကြီးအောင်မြင်ပြီးသွားရင်ပျော်ပျော်ရွှင်ရွှင်နဲ့ပြန်လည်ဆုံတွေ့ကြမယ် ကြကွေရည်သက်သူရဲ့ကောင်းလို့ရင်အရင်ဆုံးဘေးရန်ရဲ့ကင်းကွာစမ်းမပါစီလို့ဆူတောင်းပေးရပါအာနာရှင်စနစ်ကိုအမျက်ဖြတ်ဖို့အတွက်အသက်သွေးချွေးတွေနဲ့မိသားစုကိုခွဲခွာဝါဟာဟာနဲ့တိုက်ပွဲဝင်လာရွေးကြောင်ရောက်မိမယ်အရေးတော်ပုံကြီးပြီးတဲ့အခါတပြေးပန်းနဲ့ဂျိုပါမယ်ရာဇဝင်သွင်းတဲ့သူရဲ့ကောင်းကဘာကိုအလင်းဆောင်လို့အောင်မောင်းသိရန်မဝေးတော့လို့အားသင်းချပါလို့အမပါချင်ပါတယ် PDF တွေကဂျန်စီညီငယ်ညီမငယ်တို့ရှင်ဒီနေ့မင်းတို့ရဲ့အောင်ပွဲတွေကိုလိုက်ရှာကြည့်ရင်စိတ်အားတက်ကြွလိုက်အရွေးငယ်ငယ်နဲ့ကြွေလွင်းခဲ့ရတဲ့ဂျယ်လေးတွေရဲ့သတင်းကိုတွေ့ပြန်တော့စိတ်မကောင်းဖြစ်လိုက်နဲ့စိတ်ကတက်လိုက်ကြလိုက်ပါပဲဒါမဲ့ငါတို့ယုံပါတယ် PDF တွေရဲ့စီရီယမ်တွေရဲ့တိုင်းရင်းသားတွေရဲ့ပြည်သူတွေရဲ့အားလုံးပေါင်းထားတဲ့တိုက်စစ်နဲ့မဟာလာတို့အုပ်စုကိုအဝီစီးကိုတွန်းချတော့မယ့်ကာလကမကြတော့ဘူးလို့ယုံပါတယ် အခုဆိုတက်သားရဲသားတွေကိုယ်တိုင်ကပြည်သူရင်ခွေခိုးလုံပြီးစစ်အာဏာရှင်တွေဘက်တနက်ပြောင်းပြန်လှည့်နေကြပြီဆိုတော့ငါတို့အောင်မွေးမဝေးတော့ပါဘူးငါတို့တွေလည်းမင်းတို့လောက်မစွမ်းသာပေမဲ့တက်နိုင်တဲ့ဘက်ကနေတိုက်ပွဲဝင်နေပါတယ်ညီညီမတို့ကြီးမိတာကမဆောင်ဘူးဘီယာတောက်ချင်တော့မြမဘီယာမတောက်ဘူးမိုင်းတဲဖုန်းလည်းမတုံးဘူးကိုတက်နိုင်တယ်လို့ပေါ့ကွာနိုင်ငံရဲ့အနာကမင်းတို့လူငယ်တွေကိုပြစ်
တူတိုက်ကြမယ်ကွာဂယုဆိုင်ကြပါမင်းတို့ရဲ့ရှဲပေါ်ရှဲဘက်အကုန်ဒီတို့ကစတွေ့တဲ့နေ့မှစ၍နေတိုင်းတစ္ဆာပြုကစုတောင်းတစ္ဆာဆိုပြီးလူအားရောငွေအားပါနိုင်တဲ့လောက်ပါဝင်ခဲ့ပါတယ်
PDF tu ye gao ni ga ro Jesu Ananda thavara pidu tu ta ba phat bu ge de sa tabou lo ta mne lo taung khan ya aw ye ro bo aw no mi Yeah.